မြန်မာသမ္မတော်ပြတ်သုံးသွားပါပြီ။တပ်တွင်ဖျေသည်ရေဖော်ပြချက်ရမယောင်းနိုင်တို့ရဲ့တပ်ပြမှုအနေထားကဂုံကောက်စရာကိုတော့မရှိလောက်အောင်ကိုဖြစ်နေပါပြီတဲ့။ဟိုနေကလည်းမယောင်းနိုင်ကသူ့လျောက်ကဘူမှုဘူကြီးအဆင့်ရှိတဲ့အယောက်30ကျော်ကိုဖမ်းဆီးလိုက်တဲ့တည်င်းကတပ်တွင်ဖျေသည်ရေစီကနေဟိုလေးတစ်ချက်ကျော်ကိုပြန်နှံလာခဲ့ပါရဲ့။တပ်မတော်ရမီရဖာတွေကလည်းမယောင်းနိုင်ကိုအာဏာအချင်းချင်းလွှဲခိုင်းနေပြီးတော့တမတော်သားရီထပ်ပြီးတော့ထိခိုက်နစ်နာစရာမျိုးတွေလောရက်တွေမလုံဘုံမယောင်းနိုင်ကိုတောင်းဆိုခဲ့ကြရလို့သိရပါတယ်။ခုဒီခါမှလည်းမယောင်းနိုင်ကသူ့လက်အောက်ကတမတော်ထိပ်ပိုင်ကောင်းဆောင်နှုတ်ဦးကိုတည်ရန်ထိချမှတ်ခဲ့ကြောင်းရှုဝက်သတင်းတွေပေါ်ချလာခဲ့ပြန်ပါတယ်။သူတည်ရန်ချမှတ်တဲ့ဘိုးချုပ်နှုတ်ဦးရဲ့နာမည်ကိုတော့အတိအကျမတိအကျသေးပေမဲ့ပြစ်မှုကတော့မယောင်းနိုင်ကိုပုံခံချင်လို့ဆိုပြီးတော့ရှိုးရဲ့တင်းတွေရာတည်ရပါလေမင်းအွန်လိုင်းကအပုံခံမခံရခင်မှာပဲကြိုတင်ဖန်းစီလိုက်တဲ့သဘောပါ